ပိုင်းနဲ့ဆက်နဲ့ဆိုင်လေးနောက်ဖက်ချမ်းရှိကံရီပြင်းမှပိုးကောင်လေးများ၏အော်မီတန်နှင့်အတူဖားငယ်များ၏အဖော်ရှာတန်ကိုကြားနေရသည်တတလလက်ပွဲပြင်းနေသောအတော်ကြီးသည်မုတ်ဖက်များကိုဟင်းရီပူပူတွင်နှစ်သည်ထို့နောက်ပကံလုံးထဲပြောင်းထဲကချက်သားဟင်းဖက်များပုံသည်ချက်သွမ်းမိတ်စီချက်များကိုခက်မြန်မြန်ထည့်ပြီးဟင်းရီလောင်သည်နှစ်ပွဲစာကိုတပြိုင်တည်းပြင်ပေးခြင်းဖြစ်သည်ကျေးဇူးပါဇပွဲနာယူလာပေးသောပကံလုံးများကိုလှမ်းယူရင်ပြောသည်အတန်ဝဲတော်လဲမြမလူပြောခြင်းဖြစ်သည်တူနှချောင်းကြားတွင်ညက်ပါလာသောခောက်ဆွဲရှိများကိုခက်မြင့်မြင့်မြောက်တင်သည်ပူနေသေးတော်လဲပါးများကိုဖောင်းလိုက်ပိန်လိုက်လောက်ကအာရပါရစားနေသည်စောင်းခုရှိမှရှမ်းခောက်ဆွဲပကံသည်အရာမယွင်းသေးပါမိမိရှိမှရှိနေသူဤအသေးစိတ်အမူအရာများကိုသာငေးကြည့်နေမိသည်စက္ကန့်တိုင်းသည်တန်မိုးရှိနေသလိုအချိန်များသည်ညှန်းဆန်းစွာကုန်ဆုံးသည်ဖမ်းချုပ်မထားနိုင်မှန်းနားလေတော်လဲဖြေလွတ်ပေးဖို့ရန်အတွက်သူ့မှာခွန်အားမရှိပြန်ရမည့်အကြောင်းကိုထိုသူကစကားမဆသလိုသူကလည်းမပြောပါသူတို့နှစ်ယောက်၏စကားများသည်အလုပ်ကိစ္စများကိုသာဥတီပြကြတာများသည်မဆဟုလားဆောင်တိတ်မဆလို့နောက်တစ်မျိုးမာလိုက်ရမလားရတယ်မမနဲ့ဒါပဲစားလိုက်မယ်စိုးရိမ်မြေဝများကိုကြာရှည်ရင်ဆိုင်နိုင်စွမ်းမရှိသောကြောင့်ခေါင်းကုံစားရင်အကြည့်များကိုရှောင်လဲပြစ်သည်ဒီညာအချိန်ရတယ်မဟုတ်လားဗျာစားတဲ့အတွက်အနာမနေပေးလို့ရမလားချောတဲ့ရင်မေးစရာတွေရှိလာရင်မေးလို့ရအောင်လို့စကားဆုံးမှာချောင်းတစ်ချက်ဟန်ကမနေတတ်သလိုအကြည့်လွယ်သည်ချစ်ရသူသည်မလိန်ညာတတ်သူများထဲမှာပါသည်တကယ်တော့သူတည်တနာစားတဲ့အတွက်သူမလိုအပ်တော့ဖုံးခွေထားသည့်နောက်ွယ်မှအတိတ်ပဲများကိုသိနေတော့လဲမသိချင်အောင်စောင့်တတ်ခဲ့သည်မှာကြာခဲ့ပြီဟုတ်ကဲ့ကျွန်တော်လိုက်ခဲ့မယ်ရှမ်းကောက်ဆွဲဆိုင်လေးမှသည်ကံရီပြင်ကိုမြင်နေရသောတဲခိုကံရီဝရဏရှိရာသူတို့နှစ်ယောက်ရောက်လာကြသည်ကွန်ပျူတာကိုဖွင့်လာတော့လဲနှစ်ယောက်စလုံးအာယုံစူးစိုက်မှုမရှိကံရီပြင်ကိုသာငေးကြည့်နေသည်မိညီထားသော secret ကိုလက်ချောင်းများကြားတွင်ညှက်ထားသူသည်ရှိုက်ဖွာရန်မေ့နေသလိုဘေးနားမှဘီယာဘူးကိုလမ်းယူသည်ထိုင်ကုန်နောက်ကျောသို့မိချလိုက်ပြီးနှက်ခမ်းနားတေကဆုပ်ယူလိုက်သည်ဆောင်းဗျာပုံမပြောချင်ဘူးလားမိုးလင်းသွားလိမ့်မယ်ကျွန်တော်ကပုံပြောရင်မရက်တော့ဘူးမင်းကပုံမြင်နေကိုသဘောကျတယ်နော်တရိษံလေးတွေကြောင့်မှာဟုတ်ပါသည်စောင်းကိုပုံမြင်တွေကိုနှစ်သက်ခဲ့သည်မှာပုံမြင်တွေကတရိษံလေးတွေကိုချစ်၍ဖြစ်သည်မပူကျွယ်တဲ့ခရုငယ်ဒေါင်းရောင်ဆောင်တော်ကြီးရုံနေလေရွှေရုံရွှေကြားပုံမြင်များတွင်တရိษံလေးများပါသည်သူတို့လေးတွေကဇက်ကောင်များဖြစ်သည်တနေ့နေ့ကြရင်ပုံမြင်နေရကြာဆိုတာဘာကြီးလဲလို့ကလေးတွေကပြန်မေးနေမလားမသိဘူးနော်လူတွေလဲကဘာအတွက်ကန်ဆာဆဲတွေဖြစ်မှန်းမသိဖြစ်နေပြီတတဝါတိုင်းအန္တရာယ်ရှိနေတာတော့မဟုတ်ဘူးလေဆောင်းရပို့ပြီးခန္ဓာရင်ရှိတဲ့တတဝါတွေရှိရတောဝက်တွေကတားပေါက်ရင်ကောင်းရည်များတယ်လို့အကျန်းခံနိုင်တဲ့တဘာဝကြောင့်အကောင်ကြီးဖြစ်လာဖို့အခွင့်လန်းပို့ရှိရတရေကတော့အဲ့လိုမဟုတ်ဘူးတခါတားပေါက်ရင်တကောင်ပဲအချိန်မရွေးတားကောင်ဖြစ်သွားနိုင်လို့မျိုးတုံးမဲ့အခြေအနေကိုအမြန်ဆုံးရောက်သွားနိုင်တယ်။ကိုပြောတာနားလေလား။ထိမ့်သိမ်းလုံးမဲ့သူတယောက်ဟာအချက်လက်နဲ့လုပ်ငန်းတွေ့ကြုံအမြဲတည်ထားရမယ်။လွင့်နေသောသပင်းစများကိုငေးကြည့်နေမိသည်။လှုပ်ရှားနေသောနှကန်းများမှအကြည့်မလွယ်နိုင်။ဘေးတစောင်းမြင်နေရသောထိုပုံရိပ်သည်နှလုံးသားထက်မှတသက်တာထင်ကျန်ရစ်တော်မည်။ဘလို့စီမံကိန်းမှမစိုးဒေတာကန်လူတွေလူမျိုးစုငယ်တွေကိုဦးစားပေးဆောင်သူတို့ကိုဘေးမဖယ်ထားနဲ့လှုပ်ဆောင်မှုတွေမှာသူတို့အားလုံးပါဝင်လာအောင်စီရင်နိုင်ရမယ်မင်းဟာအင်းတော်ဤကန်နဲ့သူတို့ကိုမိခိုးနေတဲ့တရဝါလေးတွေရဲ့အနာကက်ပဲမဟုတ်လားငကားမင်းသားလေးဟာကိုမင်းကိုယုံပါတယ်အပြုံးကိုမြင်ရသည်နှစ်ချိုက်စွာပြုံးလိုက်တိုင်းထင်လာသောပချိုက်ငယ်တစ်ခုကိုမြင်ရခြင်းရင်ထဲမှာလိုက်ခနဲသူရှိရာငေးကြည့်နေသည့်မျက်လုံးများမှမြစ်တာရိပ်သည်နှွေးထွေသည်ဒေးဗစ်မင်းဒီရပြန်ပြီးရင်ပထမဆုံးချိန်ခွဲခွာရမည့်အကြောင်းကိုထည့်သွင်းပြောကြားဖြစ်ခြင်းမင်းရှေးခနဲမြင်လိုက်ရသောနာကျင်မှုကြောင့်ရှေ့ဆက်စကားတို့ထည့်အားရပြန်သည်မင်းဒီမှာမရှိတော့ရင်လေအလုံးနဲ့ပတ်သက်ပြီးအကြံတောင်းချင်တာမျိုးရှိရင်ဆက်သွယ်လို့ရမလားရတာပေါ့ဆောင်းရဆက်သွယ်ပါကိုတက်နိုင်တယ်လို့ကူညီပေးမယ်လို့ကတိပေးတယ်ဒူးနှစ်ဖက်ပေါ်မှလက်ဖွားများကိုမြင်နေရသည်မျက်တောင်များကိုလိုအပ်သည့်ထက်ပိုအသုံးပြုသည်အ
อพยองดูกูแฮนซังพันนี่ดีเจ๊สุบะเปียจะนอเปียนเนาะเมกาวเหน่งดีไซจีเนตุยญะลงมะดีนีเนดีนะเยซอดอเฉิงกั้นตัดตาตรุตั่วจันดีดีเนยะมาซางกูป้องนี่จินดีดีเนตานอกซ้องผิดซีจินดีนอกเสร็จสกากูเบร้อมาไม่เปียวจินจนนาวเยตุยอะลกกฤษะฤษีนี่รอตึกมาอารออูกูน้าเลยบาเรကောင်းကောင်းသွားသူထံမှဝန်းနေရိတ်ကိုမကြည့်ရပါယခုအချိန်အကြည့်ချင်းမဆောင်အောင်စူးစမ်းသည်မှာသူတယောက်တည်းမဟုတ်ဆောင်းကိုမင်းကိုအဆက်ဆက်အရာရာအတွက်မလိုပါဘူးဗျာကျွန်တော်ကသာကျေးဇူးတင်ရမှာပါကျေးဇူးတင်မှသည်ဆိုသောစကားသည်သူတို့နှစ်ယောက်အတွက်အဆုံးသတ်ပုံမှတစ်ခုလိုဖြစ်နေသောကြောင့်နားထောင်နိုင်စွဲမရှိကြောက်ခိုင်းမှုရင်စူးစမ်းရသည်မှာမလွယ်ကူပါဆောင်းခဏဟုံးကနေထရက်ကအနာတို့လျှောက်လာသည်မျက်လုံးများသည်ပြက်သားနေသလိုစောင်းကိုမျက်လုံးများဝိုင်းသွားသည်ခြေတလန်းရွှေ့ရင်နောက်ဆုတ်သည်ဟင်အင်းမပြောပါနဲ့ကြားနိုင်စွမ်းမရှိသူတို့အတွက်အနာကက်ဆိုတာမှမရှိနိုင်တာတာဝန်နေဝတ္တရားတွေနဲ့စောင့်စည်းရမည့်စည်းများသာရှိသည်ထို့သူတံမှအကြာကျင်ဆုံးစကားများသည်သူနားမထောင်ရဲဆုံးစကားများသာဖြစ်လိမ့်မည်။မျက်နှချင်းဆိုင်ရက်နေသူ၏နှာခမ်းများသည်တုန်နေသည်။မျက်ရည်စားနှင့်အတူနာကျင်မှုကိုတွေ့နေရသည်။ဆောင်းကိုမျက်လုံးများထဲမှတောင်းပန်စကားကိုမြင်မာလိမ့်မည်။မျက်လုံးများကိုခက်ကြကြာမှိတ်သည်။ဘာမှမဟုတ်ပါဘူးဆောင်း။ပိုးဆုံးကျူးလေးတွေကြောင့်စဉ်းစားမိလို့သူတို့ဘာစားလဲမင်းသိကျင်နေဆိုတာလေ။ရီမောချင်းသည်အသက်မပါပဲစကားတံများသည်တွေ့ချောင်နေသည်။ဝန်းနေသောအပြုံးရိပ်နှင့်ရှေ့မှရှိနေသူကိုမော်ကြည့်သည်နှုတ်ဆက်စကားမဆိုဘဲနေရာမှလှည့်ထွက်ခဲ့သည်အင်းကြီးရင်ဘက်ကိုတင်းချက်စွာစုပ်ကိုင်းသည်သို့သောရင်ဘက်နေရာမှစူးအောင်မှုသည်မတက်တာ